Hello, cho nó tăng ngày mấy xem nhà lâu mình là bà nó. Thì nế cho nó là bí mẹ quý vị toàn mẹ ở trong nhà lì à đó. Với bố bố má, tụi nhà để trên nào đây video phản lý của chị vì cô chân nế xe video phản lý để tụi nhìn cô download xoay trên đây video phản lý tụi nhìn đó bè lùm nhớ nè download xoay bây giờ mình nè bè lùm nhìn nè xoay bây giờ mình nè tụi nhìn ဒီနေ့ကျွန်တော်လာပြီးပြပြပေးသွားမှာဖြစ်ပါရဲ့เนาะအဲ့ဒီနီးအဲ့ဒီနီးတွေကတော့ကိုယ်ပဲလိုမျိုးလုပ်ပြမလဲဆိုရင်တော့ဆော့ဝဲလေးတစ်ခုလိုအပ်ပါတယ်เนาะအဲ့ဒီဆော့ဝဲလေးကတော့ကျွန်တော်ဒီဗီဒီယိုဖိုင်လေးရဲ့အောက်မှာလင့်ချပေးထားမှာဖြစ်ပါရဲ့เนาะဒီနေ့ကျွန်တော်ဗီဒီယိုလေးမစသေးခင်ကျွန်တော်ရဲ့ YouTube Starlet Channel ကိုလည်း Subscribe လုပ်ပြီးထားလို့ကျွန်တော်တောင်းဆိုချင်ပါရဲ့เนาะပြီးလို့ရှိရင်ကျွန်တော်ရဲ့မဲဆွေတို့အတွက်ဗီဒီယိုဖိုင်လေးကိုကြည့်ပြီးအကျိုးစီးခဲ့မဲ့ဆိုရင် Like ဗီဒီယိုဖိုင်လေးကို Like and Share လုပ်ပြီးထားလို့ကျွန်တော်တောင်းဆိုချင်ပါရဲ့เนาะမာပထမဆုံးဆော့ဝဲလေးတစ်ခု download ဆွဲပေးရမယ်เนาะဆော့ဝဲလေး download ဆွဲဖို့အတွက် Play Store မှာလာပြီးဝင်ပေးလိုက်เนาะဒီမှာတော့ Play Store မှာလာပြီးတစ်ချက်လောက်ဝင်ပေးလိုက်တော့ခင်ဗျာပုပ်เนาะ Play Store မှာဝင်လာလို့ပြီးပြီဆိုရင်တော့ဒီ software လေးကိုတစ်ချက်လောက်ရက်စာပေးလိုက်တော့ခင်ဗျာဒီ software လေးเนาะဒီ software လေးရဲ့မျက်နှာเนาะဒီမှာတော့သူ့ရဲ့ logo เนาะသူ့ရဲ့ logo ရဲ့မျက်နှာဒီလိုမျိုးเนาะခင်ဗျာပြီးလို့သိရင်အဲvideo download เนาะ video download of Facebook เนาะအဲ့ဒီစာလေးကိုရေးထည့်လိုက်မယ်ဆိုရင်ဒီလို software လေးမျိုးကိုရသွားမှာဖြစ်ပါရဲ့เนาะပြီးတော့ဒီရဲ့အဲ့ဒီထည့်ရန်ကို install တစ်ချက်လောက်เนาะ install တစ်ချက်လောက်နေပြလိုက်တော့ခင်ဗျာเนาะပုပ်ဒီ software လေးရတော့ video download အတွက်အရန်ကိုမြန်ဆိုင်ပြီးတော့အရန်ကိုလွယ်ကူပါရယ်เนาะတော့ရင်เนาะဒီဆော့ဒီဆော့ဝဲလေးကိုတကယ်ကိုသုံးလို့အရန်ကောင်းပါရယ်เนาะခဏလေးစောင့်ပြပါတော့ခင်ဗျာเนาะဒီမှာဆော့ဝဲလေးက download ဆွဲဖို့အတွက်ခဏလေးစောင့်ပြပါဆော့ဝဲလေးကို download ဆွဲလို့ပြီးပြီဆိုရင်တော့အပြင်မှာပြန်ပြီးဆုတ်ပေးလိုက်နော်အပြင်မှာပြန်ပြီးထွက်ပေးလိုက်နော်ထွက်လာလို့ပြီးပြီဆိုရင်တော့ Play Store မှာ sorry Facebook မှာလာပြီးဝင်ပေးလိုက်နော် Facebook မှာလာပြီးဝင်ပေးလိုက်ပုဝင်လာလို့ပြီးပြီဆိုရင်တော့ကိုချန်နယ်သားတဲ့ဗီဒီယိုဖိုင်တစ်ခုကိုကိုစပေးလိုက်နော်ကို download ဆွဲချင်တဲ့ဗီဒီယိုဖိုင်တစ်ခုကိုလာပြီး download ဆွဲပေးလိုက်နော်ဆိုရင်တော့နော်ဗီဒီယိုဖိုင်တစ်ခုကျွန်တော်စပြပေးလိုက်မယ်နော်ဥပမာနော်ဒီဗီဒီယိုဖိုင်နော်နော်ဥပမာဒီဗီဒီယိုဖိုင်လေးကိုကျွန်တော်ဒေါင်းလုဒ်ဆွဲပြပေးမယ်နော်ဒီမှာဒီဗီဒီယိုဖိုင်လေးကိုကျွန်တော်လာပြီးဒေါင်းလုဒ်ဆွဲပြပေးမယ်နော်ဆိုရင်နော်ဒီမှာကို download ဆွဲဖို့ကတော့ပြန်မသွားနိုင်ရမလဲဆိုရင်ဒီအပေါ်မှာเนาะဒီအပေါ်မှာ set 34ကိုတစ်ချက်လောက်နှိပ်ဝင်ပေးရမယ်เนาะဒီအပေါ်မှာ set 34ကိုတစ်ချက်လောက်နှိပ်ဝင်ပေးလိုက်ပုပ်နှိပ်ဝင်လာလို့ပြီးပြီဆိုရင်ရောသူကဒီလိုမျိုးပို့လာလိုက်မယ်เนาะဒီလိုပို့လာပြီဆိုရင်ဒီအောက်ကเนาะအောက်က link ကိုကူးယူရန်เนาะအောက်က link ကိုကူးယူရန်ဆိုတော့စာသားတစ်ကြောင်းเนาะ copy เนาะ link ကို copy ယူထားလိုက်ပါเนาะပုပ်ယူထားလို့ပြီးပြီဆိုရင်ပြန်ပြီးထွက်ပေးလိုက်နော်အပြင်မှာပြန်ပြီးထွက်ပေးလိုက်ပြီးလို့ဆိုရင်တော့ဒီ software လေးကိုလာပြီးဝင်ပေးလိုက်နော်ပုခုန download ဆွဲထားတဲ့ software လေးကိုပြန်ပြီးဝင်လာပေးလိုက်နော်ဝင်လာလို့ပြီးပြီဆိုရင်တော့ဒီမှာအပြင်အောင်စာလိုက်ကိုချောင်းနေပေးလိုက်နေပြီးလို့ဆိုရင်ခွင့်ပြုရနော်နော်တကယ်တော့သူကအကလောပြပေးထားရယ်နော်ဒီအပေါ်မှာဒီအပေါ်မှာ set 34နေပေးလိုက်နေလို့ပြီးပြီဆိုရင် copy link နော် copy link ကိုတစ်ချက်နေလိုက်နော်သူပြပေးထားရယ်နော်ပြီးလို့ဆိုရင်ဒီ
อ่ามาတော့ไอ้ดีลิงก์ကိုฉะๆပြီးရင်ဒေါင်းလုဒ်ဆွဲဆွဲတော့စီเนาะသူကကလုတ်ပြောပြပေးထားရယ်เนาะဒီမှာတော့သူကကလုတ်ပြပြပေးထားတယ်ခဏလေးစောက်ပေးပါတော့ခင်ဗျာเนาะဒီမှာခုနကကိုကိုပြယူထားတဲ့လင့်ကိုဒီမှာရောက်လာပြီเนาะဒီမှာရောက်လာပြီသူကအော်တိုရောက်လာပြီเนาะခုနကကိုကိုပြထားတဲ့လင့်ကိုဒီမှာရောက်လာပြီပြီးတော့ဆိုရင်အဲ့ဒီဒေါင်းလုဒ်ကိုတစ်ချက်တော့နေပေးလိုက်เนาะပုတ် ดาวน์โหลดในเวลาเราไปพี่ဆိုရင်ဒီမှာတော့တစ်ခေါက်ထပ်ပြီးနေပေးရမယ်เนาะပုတ်เนาะကြော်ညာလဲဝင်လာရယ်เนาะခဏလေးစောင့်လုပ်သိနေเนาะဒီမှာခုနကကိုဒေါင်းလုဒ်မဲ့ video ဖိုင်လေးကိုဗီဒီယိုဒေါင်းလုဒ်အရန်ကိုလွယ်ကူပါရယ်เนาะတကယ်လို့မဲ့ဆိုတော့အတွက်ဗီဒီယိုဖိုင်လေးကိုဗီဒီယိုတပုတ်ကိုဒေါင်းလုဒ်ဆွဲချင်တယ်ဆိုရင်ဒီဆော့ဝဲလေးကိုလာပြီးအသုပ်ပြုပါလို့ကျွန်တော်တိုက်တွန်းချင်ပါရယ်เนาะဘာဖြစ်လဲဆိုတော့တကယ်ကိုညံဆန်ပါရယ်เนาะကြည့်ပါเนาะတကယ်ကိုညံဆန်ပြီးတော့အရန်ကိုလွယ်ကူပါရယ်เนาะဘာမှနှိပ်စရာမလိုပဲねဒီလင့်ကိုထည့်လိုက်အ
chơi bê đa video file này tập bao gồm giá và biên nó mà cái video file này gồm download xong rồi pb rồi nhé gồm bề mặt chi à mấy rồi nó đi bộ anh nhà này gồm để chơi lâu này bị lại mà nó là cái nó đi mà video file này đi mà giao lại biên nó đã gửi download xong rồi bị đoạt biên nó là cái nó để cái lô mới xong rồi tôi video file này gửi video file này tập bao gồm gửi download xong trên đấy rồi nhé thì sau về này gửi lại bị download xong bị bảo luôn cho nó tải được chế bài nó bảo biết là rồi thì sau về này rồi để cái gửi download lại video ai ai gửi mình sẵn đấy sau về này để gửi nó là cái nó thì như này rồi đi lao vào bên đó đi nè alo đi lao vào bên đi số về lego là vì mình sẽ bây giờ đã phi bay nó alo với mình là bạn nó thằng gì nó